မင်္ဂလာပါခင်ဗျာမင်္ဂလာပါဒီနေ့ကျွန်တော်ညဝေလို့တာကတော့ကျွန်တော်တို့ battery ကိုကောင်းမကောင်းဆက်သက်တဲ့အခါ battery tester တကယ်ပဲလိုရလားပေါ့နော်ကျွန်တော်တို့ခုနောက်ပိုင်းသုံးတဲ့ battery tester ကပြောမှဆိုရင် CCA မြင်ရတယ်9 ampere ခေါ်တဲ့ CCA မြင်ရတယ် internal resistance ဆိုတဲ့ IR မြင်ရတယ်ပေါ့နော်ပြောမှဆိုရင် battery ကိုကောင်းမကောင်းကိုကျွန်တော်ဒီ CCA IR တွေပုံမူတည်ပြီးတော့ဆုံးဖြတ်တယ်ပေါ့နော်ဟိုးအရင်တုန်းကဆိုရင်ကျွန်တော်တို့ဟိုရင်တော့ဆိုရင်တို့ battery tester တွေမဝင်သေးဘူး load tester ပဲရှိရပေါ့ load tester ပဲရှိတဲ့အချိန်မှာဒီ CCA ကျွန်တော်တို့ IR တွေလည်းမမြင်နိုင်ဘူးပေါ့နော်ဒါကြောင့်ပဲစက္ကန့်ရွေးချယ်တဲ့အခါကျွန်တော်တို့ဒီဘယ်လိုတွားရလဲဆိုတော့ load tester တော့ယူသွားတယ်ဒါပေမဲ့ load tester များကျွန်တော်တို့တိုင်းလိုက်လို့ရှိရင်9ဦးနဲ့အထက်တိုင်းလိုက်လို့ရှိရင်တစ်ခါတိုင်းရင်တော့9စက္ကန့်လောက်လှုပ်ဆွဲရတာဟုတ်အဲ့လိုမျိုးလှုပ်ဆွဲလိုက်လို့ရှိရင်အထက်ကကွာရလောင်သွားတတ်တယ်အဲ့တော့ load tester နဲ့ load tester ကိုကြည့်အားကိုလို့မရအောင်ပါအားကိုရလဲဆိုဘိုးထွက်မထွက်ဘိုးရှိမရှိဘိုးမရှိဘူးဆိုရင်မီးထွက်မထွက်ခါကြရင်ဘိုးကအရင်နေမပြဘူးမပြတဲ့အခါဘတ်ဂျိုးတွေကိုမီးထွက်မထွက်ဆန်းတယ်။ဘာကြောင့်မီးထွက်မထွက်ဆန်းလဲဆိုတော့ဘတ်ဂျိုးအထဲမှာပေါ့နော်အခန်းကြီးရှိရဲ့အခန်းကြီးမှာ joint set လွတ်မလို့တခါတည်းဆန်းလို့ရတာပေါ့။ဟိုဘက်နဲ့ဒီဘက်ခတ်လိုက်လို့မီးထွက်တယ်ဆိုရင်ဒါ joint set မလွတ်ဘူးပေါ့နော်။joint set လွတ်တယ်ဆိုရင်ကျွန်တော်တို့ကသူမီးမခတ်တော့ဘူး။ဘိုးရှိတယ်ဆိုတော့ကျွန်တော်ကနောက်တစ်မျိုးပါထပ်ဆန်းရလဲဆိုတော့ကြီးကောင်းလေးတွေယူသွားပြီးတော့ကြီးကောင်းလေးနဲ့တင်ပြီးတော့ကြီးကောင်းလေးကိုတစ်ချက်ကြက်ပြီးတော့ကျွန်တော်မီးခတ်ကြည့်တယ်မီးခတ်တဲ့အတန်ပေါ်မူတည်ပြီးတော့လည်းဒီဘတ်ထရီရဲ့တောင့်ခံတဲ့အားကိုကျွန်တော်ကတွက်ဆနိုင်တယ်ပေါ့မီးခတ်တဲ့အားကိုကြည့်ပြီးတော့ကျွန်တော်ကဒီဘတ်ထရီရဲ့တောင့်ခံမှုအားကိုတွက်ဆနိုင်တယ်load tester ကတော့ဒါပြောမဆိုအားကိုလို့မရအောင်ဆိုတာတစ်လုံးနှလုံးလောက်ဆိုတော့ရတယ်၅လုံးနဲ့ထည့်ဆိုတော့သူအသုံးပြုတဲ့တော့ပေါ့နော်load tester ကိုဘယ်လိုနေရာမျိုးမှာသုံးလဲဆိုတော့ဟုတ်ပြီဖိုးလေးရှိတယ်မီးရလည်းထွက်တယ်မီးခက်ကြရောလည်းမီးရအဆင်ပြေတယ်အဲ့လိုမျိုးဆိုရင်နောက်ထပ်တေချာအောင်လို့ကျွန်တော်တို့ကအဲ့ဘတ်ထရီကိုလှုပ်ဆွဲကြည့်လိုက်တယ်လှုပ်ဆွဲကြည့်လို့10လောက်ခံရင်တော့ဒါကမီးသုံးလို့ရဖို့မတေချာသေးပေမဲ့ကားသုံးလို့နေပါတော့ရတယ်ပေါ့နော်ဒါကျွန်တော်တို့အကြံဉာဏ်ရွေးချယ်မှုပေါ့အခုလို CCA တွေ IR တွေတိလာတဲ့အနေအထားမျိုးမှာတော့ကျွန်တော်တို့ဘတ်ထရီရွေးချယ်ရတာပိုပြီးလွယ်လာတာပေါ့လေအခုကျွန်တော်မျှဝေချင်တာကြတော့ဘာလဲဆိုတော့ဒီ CCA တွေ IR တွေမသိဘဲနဲ့ဘတ်ထရီတိုးကိုကောင်းမကောင်းဘယ်လိုစမ်းသပ်လို့ရလဲပေါ့နော်ပုံမှန်အဖြစ်တော့သူ့ဆွဲသုံးကြည့်ပြီးမှအင်ဗာတာဆိုရင်လည်းအားဆန်းသုံးကြည့်မှာပဲဒီဘတ်ဂျိုကောင်းမကောင်းကျွန်တော်တို့ဒီအဖြေထွက်မှာဒါပေမဲ့ကားမှာဆိုရင်တော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဆက်နှိုးကြည့်လို့ရတယ်ကားမှာဆက်နှိုးကြည့်ရဲ့အချိန်မှာကျွန်တော်တို့ဒီသူ့ကို tester နဲ့တိုင်းလို့ပဲအပေါင်းနှုတ်တက်ထားမယ်ပြီးတော့ဆက်နှိုးလိုက်တဲ့အချိန်မှာလှုပ်ဆွဲလိုက်တဲ့သူဒီဘိုးကကျသွားတယ်မှာဘယ်လောက်ထိကျသွားလဲပေါ့နော်ကျသွားတဲ့ပုံမူတည်ပြီးတော့လေဒီဘတ်ဂျိုဒီအချိန်ကြီးကောင်းလားမကောင်းဘူးလားဆိုတော့ကျွန်တော်တို့ဒီအကြံဖြင့်သိရှိနိုင်ပါတယ်။ဒါကြောင့်တစ်ခါလေးမှာပေါ့နော်ကိုရီကြီးမှာ load tester မပါဘူး။ဒါမှမဟုတ် CCA တွေ IR တွေတိုင်းလို့ရတဲ့ဆက်ကြီးတွေမပါဘူးဆိုတော့မှဘိုးမီတာတိတိလေးတစ်လုံးပါတယ်။နောက်မိခတ်ဖို့ကြိုလေးတွေပါတယ်ဆိုရင်ဒါဘတ်ဂျိုရဲ့အကြံဖြင့်အနေထားကိုတွက်ဆနိုင်တယ်လို့ပြောပြစီခင်ဗျာ။